ကွင်းဆိုတာဒီကံနဲ့ဆင်ပေါ့ဆင်ကိုရေးတိုက်တဲ့ကံနေရာလေးမှာဖျားတယ်လို့တိုက်ရောက်ဖျားအင်းကြိုက်ကဖျားကမအင်းကမဆိုတာဆင်ဩကျမဆင်ဩကမအင်းအဲ့ဒီနေရာလေးမှာဆိုတော့တည်ခိုင်းတာခုနကရှင်သောနာနဲ့ရှင်ဥဒရာကဒီမှာတတိယတန်ခိုင်းတာကိုတိုင်းကိုတိုင်းလာကြည့်တော့ဒီကိုရောက်လာတဲ့ခါမှာဩနေရာကခုနဘူကြီးတကောင်နဲ့တပုဒ်တဲ့ဗန္ဒီကတို့ဖျားအသက်တော်ရှင်ရာရှိတုန်းကဒီမှာဆန်တော်ဂျိုတဲ့နေရာလေးဒီနေရာလေးကတော့ဘူကြီးတကောင်နဲ့ဂျိုတဲ့နေရာမို့လို့ဘူတော်တော်နေရာတော့တဲ့ဩအင်းအင်းဒီကတဲလာတော့မှဒီကဒီနေရာကဆန်တော်တဲလာတဲ့ဆင်ကိုရည်တိုက်တဲ့ရေကန်နေရာလေးမြောင်တဲ့ဆိုပြီးတော့အဲ့လေပါလိုက်တာအဲ့တော့ဒီမှာတတိယတန်ခိုင်းနာသာသနာတက်ကြရ300နဲ့ထိုင်အောင်ဘုံအစနဲ့အဲ့ဒါမှပြော300နဲ့18ခုဒီမှာဒီဘက်မှာနေတာဗျဩအဲ့ဘုရားလေးအဲ့တော့ဒီပိုင်းတန်တန်လေးနေပါဘေးဘောဒလူကြီးတော့မဟုတ်ဘော့ရင်းနဲ့ဘုန်းကြီးနဲ့နေဆက်ဆက်ပြင်းပေါ့ဗျအဲ့ဒါမှဒီဖယဘီယူကိုရောက်လာတဲ့ဘုန်းကြီးကအခုနမကြီးပင်ကြောင်းဆိုတာဟုတ်ဩဩဟုတ်ဘူးဟာဘုရောဥပိုင်လက်ထက်မှာဩဓမ္မဓမ္မဘုရောဥကျော်ကြီးဩဓမ္မကနေလှမ်းလျှောက်လို့မလို့ဟိုကလှမ်းပြီးအကြောင်းကြလို့ဟိုကဒါငါသာသနာပြုပြတ်တာဓမ္မဓမ္မအဲ့တော့အင်္ဂလိပ်မဟုတ်ချုပ်သေးဘူးဩဩဩဩဩအဲ့မမဟိုကစာချနေတဲ့ဘုန်းကြီးကိုတွေ့တဲ့တော့မကြီးပင်ကြောင်းလေးသူနေတဲ့မကြီးပင်ကြောင်းလေးပါသူကတဲလာနောက်ဘုန်းကထိုင်တော့ခဏလို့ပြရမရဘူးဘုန်းကအမြင့်ထိုင်တယ်ဘုန်းကအောက်ထိုင်နေမှာဒါလေးလည်းခဏရိုက်လက်ချင်းလို့ဘုန်းကခဏကားရှင်ရုံစေရရဲ့ရှင်မြောက်ဘုံတာပေါင်း1500กว่าမှာပထမပဂတိကုန်းပြီပဋိတာအင်းပထမပဋိတာကုန်းပြီအော်ကြိုက်ကြတာခဲ့ကြတာမရနေရဆိုတော့ဩဒီမှာဒီမှာဆိုင်လို့ကမနိုင်ဘူးလေနောက်ကြိုက်ကမစေနောက်ကြိုက်တုတ်ကြိုက်တုတ်ကဘယ်နှရှိတယ်လဲကြိုက်တုတ်ကအဲ့ဒါစုလီဟုခေါ်တယ်ဩကြိုက်တုတ်ကစုလီဟုခေါ်တာဩစုလီဟုသောခွဲပြီးဩဒါလေးကတကယ်ကိုမတန်းတင်မှုခေါ်တော့နော်ခင်ဗျားသွားကြိုးတဲ့လူတွေအဲ့မှာสู้ပြီးတော့ကောင်းနေပါ့မယ်အေးတမန်တမန်အဲ့ဆူတဲ့နေရာလေးကိုအကြောင်းပြပြီးတော့ဆူလီဆူလီရတယ်တမန်ဆူလီပေါ်ရတယ်ဩတမန်တမန်တမန်ကြိုက်တုတ်စီပြီးတော့ဆူလီဆူလီနဲ့ကြိုက်တုတ်ပေါ်လာတမန်တက္ကမစိန်ကြိုက်တုတ်ဩလက်ကြီးရပါလားဘာလဲကကြိုက်မဲတန်ကတော့အင်းကြိုက်မဲတန်ကတော့ပါလဲသူကအဲ့ဒါတိမ်ကြီးစေးနေရာမှာဩဖြတ်ခံနေရတယ်အဲ့တော့ပြိုလဲပြိုနေလို့လမ်းလို့ဈေးမလွတ်နဲ့ဖြိုးပြတာအင်္ဂလိပ်ကဩဒါနိုင်ငံလုံးသိမ့်ပြီးတော့ဖြိုးပြဩဒီမှာဒီမှာဒါကိုဆရာတော်ကြီးခေါ်တာကြားဦးတယ်လေတီတူဆရာတော်ကြီးလည်းပြောတယ်လေချိန်မဲတန်ကတော့ဈေးယူဩဖုံးဖုံးဆောင်တယ်မှာလည်းပါတယ်ဒီမှာဒီမှာဆိုတော့ဒါကြီးကတော်တော်စနစ်ကျတယ်လေဖုံးဒါကြီးကတမိုင်းတစ်ခုပဲအင်းအင်းအင်းချိန်မဲတန်ကတော့ဈေးယူကတင်းကြီးစင်းနေရာမှာကိုယ်မဖြတ်ခံလိုက်ရတယ်ချိန်ကမှာကမှုဈေးယူကဆုလေဇီရီရဲ့ရှင်းမြောက်ယွန်းယွန်းနဲ့ကအနော်ဒလန်နဲ့ဘုံကျော်လန်းတော့အခုရဝန်ကြီးမယုံနေရအော်အဲ့နေရာကဖះကလမ်းမလို့ဘာမလို့တဲ့သူဖြိုလိုက်တဲ့ခါကျတော့ဘုရားကျောင်းရှိတယ်ဗျဟိုအင်းအင်းအော်ဒီအခုအခုအခုရှိနေတယ်ဘုရားဟိုဒီဘုရားကျောင်းဆိုပြီးရှိတယ်ဗျအော်အင်းအင်းအင်းဘုရားယုံရဲ့နောက်ဘက်ပြေးမှာအော်ဘုရားနဲ့ဘာပေါ့အနော်ဒလန်ကျောင်းမှာရှိတယ်ဗျနောက်ဘက်ပြေးရအော်ဒူရကဘုရားကျောင်းနီးရှိရှိနေတယ်အခုတော့အဲ့ဒီနေရာပြေးတင်မာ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 ကြိုက်သေးတယ်ကြိုက်သေးတယ်ဆိုတော့ကြိုက်သေးတယ်အရှင်ဝင်စရိတ်နောက်ဘက်တောင်မယွန်းမြစ်စိအင်းဒီကုန်းမော်ရင်းဒီရှိသည်ထောင်မူဖရားထောင်မူဖရားကဒီတို့အဘာပေါ့ဟိုတရတော်ကျောင်းရဲ့နောက်မြောက်ဖက်တဲ့ဒီမှာအရင်တော့ထောင်ကြီးဗျာဩတင်မာဩတင်မာတင်အင်းစိထောင်ကြီးမရှိဗျာဩတင်မာဟုတ်တယ်ထောင်ကြီးပဲအင်းချိုလိုက်တဲ့ခါကျတော့ဒီလမ်းဘေးမှာမလွတ်လို့ဘူစုံလမ်းဖောက်လိုက်တော့မဟုတ်တဲ့ခေရောက်တော့အဲ့ကြတော့တင်မာတင်မာတင်မာထိုးလိုက်တဲ့ခါကျတော့အဲ့ဒီခရားဟိုဘူဇာနဲ့သူ့ထိုးတဲ့ကားနဲ့ဘူဇာနဲ့တွန်းမောင်းပြီးတော့ထိုးတဲ့ကောင်တော့ကားကသူ့ကြပြီးတော့ကားပြန်ကျိတ်ပြီးသေးတယ်ပြောတယ်ဩတင်မာတင်မာတင်မာဆရာတော်တွေဟိုရှောက်တဲ့ခါကျမှမင်းတို့ဒီနေရာတွေကသမိုင်းဝင်ဖရားတွေဩတင်မာဒီဘာတွေနဲ့ဟောပြီးနေရာတွေဘာတွေပြန်ပြေးမှမင်းတို့ချစ်လိမ့်မယ်ဆိုတော့အဲ့ဒါနဲ့ဟိုဟာတရတော်ကျောင်းတိုင်းရဲ့အနောက်မြောက်တော့အုတ်တိုင်းလေးပေါ်မှာတင်မာဆရာကားနဲ့သွားလို့ရှိရင်တွေ့လိမ့်မယ်ပြောဘိုလ်ချုပ်လမ်းနဲ့အင်းစံပြဘုန်းကြီးလမ်းနဲ့တောင်လေးတဲ့တယ်မှာတရတော်ကျောင်းတိုင်းရဲ့အနောက်မြောက်တင်မာတင်မာအဲ့မှာဖရားလေးနဲ့ဆိုသုံးပေနှစ်ပေကျော်သုံးပေလောက်ဟိုမှန်စီရွှေချာလေးနှစ်စုရှိတယ်ဗျတင်မာဗျာအဲ့ဒါပြန်ပြီးတော့အစားပြန်ပေးထားတာဩဒီဒီဇီရောအတုပေါ့အဲ့အဲ့ဆိုအတုပေါ့ပြက်သွားပြီဒီခုနကတောင်ကြီးဟွာပြီးတော့ဖြိုးလိုက်တော့ဩဩဩဒီလေးဖြစ်တဲ့လမ်းနေဘိုလ်ချုပ်လမ်းနဲ့ချက်ပြတာဆိုတော့ငွေချိတ်ဆွဲကမော့ဇီရောကြတော့ไอ้เสือกมัวชื่อโดยอนามเนาะเพ่เจ้าเนี่ยกูอ่ะอะไรเนี่ยตัวจิ้มเนี่ยในเนี่ยแล้วมาจําเลยเปียอ๋อเดี๋ยวหลุดต่อเนี่ยแล้วจิ้มเนี่ยเนี่ยกูแลไม่ชื่อหรอกดูแลไอ้หัวลอกกูเว้ยดูโดหลุดไล่ยัดพี่แล้วกูไปตุ๋นเจ้าเล็กขึ้นอ๋อ
ตั้งมีจองกูเห็นตั้งมีจองเนี่ยเดี๋ยวกูน่ะบ่เปียติมาติมาอยู่ๆน่ะบ่กูสิอยู่ๆอยู่อย่างใจติมแม้อ๋อใจติมแม้อ่ะเดี๋ยวโหสิกูนี่นอกบ่ไปอุ้ยนี่ใช่บ่ว่าอุ้ยเต็งโหเต็งโหดอุ้ยเอออุ้ยเต็งโหดอุ้ยเต็มไม่อยู่ดอกอย่างไม่คิดดอกเปียอ๋อใจขมอกขนุใช่ๆใจขมอกสนุเอาเด้อเปียอันน่ะก็วินดาเบียแลนต้องมาลูกเปียเด้อเปียอ๋อชื่อขอ Sando Ju Lambi Giro Pia.ลำยาพะยาลำยาพะยาสีดิเนาะพุ่นลำยาพะยากูกูว่าลำดิพะยาลำดิพะยาสีดิเอ้ยพะยานี่บ่ล่ะเอาเด้อๆอ๋อเล่นเล่นมาตัวลำดิน่ะเด้อลำดิเนาะไอ้กะนี่เปลี่ยนพี่ด้วยไอ้กะนี่ลั่นจี้แล้วสิเดี๋ยวบ่มาบ่สิอยู่โหเอาอยู่ลำเล่นบ่กูเอาดาวติมาติมาอยู่ว่าจองกูเมียเลยไอ้กะนี่ติมาติมาติมาอยู่ไอ้กะนี่มาตัวติมาโอ้เว้ยตั่วกูไอ้กะนี่เปียอ๋อลำยาเออๆลำดิพะยาลำยาพะยาพี่ว่าลำยาพะยาแล้วสรแล้วกูยะถ
ကျိုးသွင်းညာဘုရားဖျားဦးလကောခေါ်ကြသည်တဲ့ဖေဘူးကျောင်းနဲ့ဆရာတော်ဖျားကြီးရဲ့ကြီးတာထာနဲ့ဘုံဘုံအဲ့တော့တပြည့်တော်မေးကျင်တာဒီချိန်မှာတို့ဖျားဆက်တဆူရှိခဲ့တယ်တမိုင်းရပါတမိုင်းဟုတ်တယ်ဗျာဖေဘူးတမိုင်းဟုတ်တွေ့ကြည့်တဲ့ခါမှာဖျားဆက်တဆူမှာအခုပျက်စီးကျုံရင်းသွားတာအားလုံးဘယ်နှစ်ဆူရှိသွားပြီလဲဒီရောဒီရောဆရာလားအင်းမရှိတော့ဘူးဘုံမမီးလောက်ကတော့ဒီကလည်းမရှိတ
ပြုလို့မရေးဘူးနော်။အော်ပဇွန်အောင်ချောင်းရနိုင်ရှိတယ်လို့ရေးတယ်။ဒါမှမူရင်းနိုင်တော့တော့ဘူး။ဒီမှာ။ချောင်းဆိုတာဟိုကကဒီရတို့ဓာတ်ရညည်ကြီးဟိုကချောင်းကရေးတဲ့အကြဆိုဒီနဲ့ကြောင်တက်တာတဲ့။အော်။ဘာမှမရှိဘူးလေအင်ဂျင်ပိုင်ရမရှိဘူး။တင်မှန်ဘူးလေ။တင်မှန်။အဲ့တော့ပြီးတော့မှဓာတ်ရလမ်းနေဖို့ဘာတွေဖို့နေကွာ။ဟောဖြစ်ကုန်တာ။အော်တင်မှန်။ကျွန်တော်အဲ့တော့ကြိုက်ကမာစိန်ရှိသေးတယ်ဆိုတော့နဆူရင်နဲ့1 2ရှိတယ်ကြိုက်တုတ်လည်းရှိတယ်နော်ကြိုက်တုတ်ကဆူးလေပဲအဲဆူးလေဆိုတော့ရှိသေးတယ်1 2 3ရှိတယ်အင်းကြိုက်မဲတန်ကရောမရှိတော့ဘူးကြိုက်ကမာကမှုမရှိတော့ဘူး4မရှိဘူး5မရှိဘူး4 5 6မရှိတော့ဘူးကြိုက်ဆွဲကမော်လည်းမရှိတော့ခွန်လည်းမရှိတော့ဘူးကြိုက်ဒင်းမဲလည်းမရှိတော့ဘူး8လည်းမရှိတော့ဘူးအဲ့တော့1 2 3ရှိပြီးတော့တက်ကမ4 5 8ဒီမရှိတော့ဟာရှင်းရဆက်တစုမှဘာရှိကန်ကြိုက်တဲ့တစု၄စုပဲကျန်တော့မှာပေါ့ရှစ်စုပြောက်ဘူးပေါ့တမန်ဟင်ဟုတ်တယ်ဟုတ်လားဗျာဒါရှိသေးပြီဒါတော့ပါတော့အလန်နေရှိသေးတယ်အဲ့တော့ဒီမှာ1 2 3 1 2 3 4 5 6 9ရှိရမှာ4ထိရှိတယ်5 6 9 8 9မရှိတော့ဘူးအဲ့4ရှိမရှိတော့1 2 3မှာရှိတယ်1 2 3ရှိတယ်1 2 3ရှိရဲ့ကြိုက်မဲကတန်ကတော့4မရှိတော့ဘူးဟုတ်ပါဟိုကရကြည့်မယ်เออตะเสียရှိมั้ยอัลลันเปียရှိมั้ยไอ้တော့พ้องပြောရင်น่ะတော့4ไม่ရှိอู5ไม่ရှိอู6ไม่ရှိอู9ไม่ရှိอู9แล้วไม่ရှိတော့จองตั้งจองเออ4 5 6 9ไม่ရှိတော့อ๋อตั้งเนี่ยกูชินจองไม่ได้ไม่ရှိတော့8แล้วไม่ရှိอู4 5 6 9 8ไม่ရှိတော့ติ1 3ไม่ရှိတယ်4 5 6 9 8ไม่ရှိတော့อูอีอจีတော့เปียก็တော့โหนัมเบอร์ขอราล้วยลงเปียได้ရှိတယ်ครับอ๋อเบอร์อจีတော့เปียอย่าดิอ่ะนัมเบอร์กูอ่ะใจขมอกสนโอ้ชวนไอ้ชื่อคนตําแม่มุนนาลีอ่ะตัวหัวหน้ามียาแล้งเราပြောတာอ๋อเดี๋ยวมาชื่อคนตําแม่มุนนาลีอ่ะกูเหี่ยวยืนมาเออๆนาลีอ่ะกัดพี่ลําพี่มาเดี๋ยวมาหัวพยาธิดิสุชื่อเลยเดี๋ยวว่าดีแกดีกองแล้วไม่ชื่อหรอกเนาะออลันมะแล้วชื่อดิเอ้อตัวพ้องပြောเนี่ยอ่ะโซ4 5 6 9 8ไม่ชื่อหรอกเว้ย8ไม่ชื่อหรอกดาริยาชื่อไหนดิเนี่ยชื่อดิดาวလန်နေလဲရှိသေးတယ်ဗျာစီယုံနဲ့မှနေရအောင်တမတမတမဟိုပြိဆိုင်ရုံပြဖက်ကအဲ့တော့ဒီကြိုက်ခမောက်စနော့ဆိုတာဟုတ်တယ်အဲ့ဒါမတိကြလားမတိကြတာက तू
นมกูไม่ตีจ้ะอ๋อเดมะกูจิได้ဆိုတာဝန်နာမြန်လန်းလို့ဟိုမှရေးလိုက်တာလက်ရှိတယ်တဲ့ဒီမှာအဲ့ရကညီကိုနှစ်ယောက်ကမတိမရင်းမှသူကတဲ့တာဒီမှာဗျာဒါကရိုးရိုးဥစားအကူညီညီရတဲ့တာဟောဒီမှာသူရဲ့ညီသူရဲ့အမကြီးအဲဒီမှာအလံပြဖေးဟာအဲအလံပြဖေးဟာအဲ့ရဆေးရုံးရဲ့အရှိတောင်းတော့ဟောဒီမှာဒီမှာဒီမှာဟိုဘောဒီရိုးဆေးရုံးရဲ့အရှိတောင်းတော့ရုံးရဲ့အနောက်မြောက်တော့မှာဒီရိုးဟို ငါဝိဇ္ဇရပဲကိုတက်ခံနေတယ်မလမ်းပေးမှာဇီတိတူစုရှိတယ်ဗျာဒီမှာအဲ့ဒါတွေကဟိုတော့ဟိုဘဝပြင်တရားပြင်ပြင်တဲ့ခါကျတော့သူတပီတို့ကိုပီထုံးနဲ့အဲ့ဒီဇီတိလို့လည်းပြောတယ်ဗျာဒီကညီကြီးဒါအကိုရောဟိုငါဝိဇ္ဇရအပေါ့ကိုတက်ခံနေတယ်ဟောဒီမှာဒီမှာတော့ဒီမှာညာတာမှရှိတယ်လမ်းပေးလေအိုးမင်းတိန်လဲရှိတယ်လीဟုတ်တယ်ဗျာအဲ့နမှာဟိုမဟာတိန်ကြီးလဲရှိတယ်ဟုတ်
Wajib lekang jero. Nama.